ငငယ်လေးတဲ့အလိစက်နဲ့ဆောင်ချင်တာငငယ်တော့ကျတော့ very one ကိုကြိုက်တယ်။ဦးနာဘက်မှာကြာနေချက်ဇာကိုတမိုးထားတက်လာပြီးတော့နောက်တစ်ခါအလိစက်ရဲ့အဲ့ဒီဆိုင်ကိုသွားပြီးတော့အဲသူတို့ရဲ့အလိစက်မျိုးတွေမတွေ့ခဲ့ရဘူးပေါ့နော်။သူတို့ရဲ့ designer head of designer တွေ့ရချင်းမှာသူတို့ဒီအင်ဂျင်တစ်ထည့်ကိုသူတို့ထည့်အနုပညာရန်ကြီးပါလားဆိုခန်းစားလိုက်ရတယ်။သူတို့ရဲ့အင်ဂျင်လေးဝတ်သွားတော့ဆိုနေကြီးပို့ခန်းစားရတယ်။ You know so အင်ဂျင်တစ်ထည့်ကိုတင်ရချီပေးရဈေးရန်ကြီးရပေါ့နော်။ငါဆိုမွေးဖူးပေါ့နော်။ဒါပေမဲ့ကိုအနေထားတစ်ခု status တစ်ခုရောက်လာတဲ့အချိန်မှာအဆန်ဆိုတာကကိုဘလောက်ထိအရာဝတ္ထုတစ်ခုတံမိုးထားလဲပုံမှန်အများကြီးမှုတည်းကိုဒီဒီပစ္စည်းတစ်ခုတံမိုးထားရင်သူ့ရဲ့ဈေးနှုန်းကမဆိုင်ဘူးဒီပစ္စည်းတစ်ခုကိုဘလောက်တံမိုးထားလဲပေါ့နော်ဒီချိန်ချိန်မှာအင်ချီတစ်ထည်ကကို့ဘေးရဲ့ confidence မျိုးဟုတ်ဖဲနဲ့ဒီအင်ချီမှာသူတို့ရဲ့ထည့် effort ဒီလက်ချုပ်ချုပ်ထားတာလေးတွေဒီဇာလေးဖွားရတဲ့ဆန်ဒီအများကြီး appreciate လုပ်လာတယ်အဲ့တော့သူ့လည်းညီပြောခဲ့ငါမင်္ဂလာဆောင်ရင်လို့ Alexa အင်ကြီးဘုံမှာဆိုတော့လည်းလာခဲ့ဘယ်ရောလဲမသိသေးဘူးလို့မပါပါဘော Alexa မသိသေးဘူးစနေလောက်နေလည်းပြင်ပြမှာပါပဲတကယ်ဝတ်ချင်တာပဲခွင့်ရရခဲ့တော့ဒီတော့ဝင်ပါပါ။ဟာအချစ်ကကိုရဲ့အချစ်ကကော်ဖီလေးတစ်ခွက်နဲ့အောင်ခန်းနာနေရပဲဆိုတော့လေခန်းနာခြင်းတဲ့ခါကြလေခန်းနာတော့တာပဲခန်းမနာခြင်းတဲ့ချိန်ကြလေမခန်းတော့ဆိုတော့ဒီချိန်မှာတော့အချစ်ကိုနေကြည့်မှာစာဖွဲ့စရာတော့မရှိပါဘူး။ဒီချိန်မှာတော့နေကြဒီအလုပ်တွေနေကြည့်ထပြခြင်းနဲ့အကြောင်းအရာတွေ fashion week တွေဒီလိုမျိုး brand တွေဒီလိုမျိုးအလုပ်တွေလုပ်နေရနေကြပြောနေရပါဘူး။နေကြည့်ကယူဆိုင်မှုလို့ထင်တာပဲ။ကိုယူဆိုင်မှုလေးတစ်ခုမနဲ့မိုးလင်းရင်ထမင်းစားပြီးပြီလား၊နိုးပြီလားဒီလိုမျိုးလေးဟာလည်းကိုပေါ်ခန်းနာတော့နိုင်တာပဲ။ဒါပေမဲ့ကိုဘွားမှာကိုကအချစ်ကိုပဲနေရာမှာထားလဲလဲမှုတရားပေါ့နော်။နေကြည့်ကကြာအချစ်ဆိုတာဘိုးတိုင်ပစ္စည်းလည်းမလို့။ဘာလို့လဲ။နေကြည့်ဖေးလဲနေကြည့်ဝယ်ပေးနိုင်တယ်။နေကြည့်ကဒီလိုမျိုးပြီးမှအချစ်လို့နေကြမမြင်ဘူး။နေကြည့်တော့အချစ်ဆိုတာကယူဆိုင်မှုပေါ့နော်။အလုပ်လုပ်နေရဲ့အမျိုးသမီးတယောက်ဖြစ်တဲ့အတွက်လည်းဒီမမဟုတ်တဲ့ message လေးတစ်စောင်စကားလေးတစ်ခုကကိုယ့်ရဲ့ရှင်တွေကိုထိသွားစေရအောင်။အားကြောင့်ဂိမ်းဆိုင်မှုလို့နေကြချင်ပါတယ်။